ို့ရွာကလူတွေကိုတော့ညော့မတွေ့နဲ့ပါဘူး။တို့ရွာကလူတွေကလူတွေတွေတရားတွေကြီးပဲ။ကြည်တော်ရဲ့ဟိုဝတ္ထုဇက်တွေအတိုင်းပေါ့နော်သူကခါသားဆိုလဲခိုင်ခိုင်မာမာနဲ့ဇက်လန်းရှိပြီးတော့တကယ်တဘာဝကြကြရည်ရတဲ့ဇက်မျိုးပေါ့အဲဒီလိုမျိုးဟာသတဘာဝကြတဲ့ကြေးလက်ဟာသရုပ်ရှင်ဇက်လန်းမျိုးပါအေးရတတိလေးကောက်ရိုးစားပြီးအမြုပ်တွေထွက်ထွက်တယ်ဟာအဲ့ဒါအပြုတ်ပေါ်ဝဲဆမျိုးပြန်တာရန်ပြင်းကြဘဟုသူဒ္ဒနဲ့ပတ်သက်လို့ရှင်လေပဝင်းချင်းရှိတဲ့ရွာတွေအကုန်လုံးကဘဲတို့ရွာကိုရှင်သပြဒါတွေကလေထွက်နေတယ်လို့ကျွန်မကိုပြောတော့ကျွန်မသေးပေးလိုက်တယ်လေဟုတ်တယ်လေကျွန်မပေးတဲ့ဈေးကိုတောက်ပြီးတော့နားတွေကလေရတော့ထွက်နေတော့ပဲအခုအသက်မထွက်တော့အဲ့ဈေးကိုမင်းကတောက်လိုက်တယ်ဟာအဲ့ဈေးကတောက်ရတဲ့ဈေးပေါ့ကနားတွေကိုခတ်ရတဲ့ဈေးလေဒီဆက်ကားကတရွာလုံးကတော့လူလေတွေကြီးပဲဘလို့လေကြလဲဆိုတာဟာတော့ဒါဇကာကြီးလိုက်ရင်တော့တို့ဘလောက်လေလဲဆိုတာကအပူတိရမှာပေါ့နော်။မတရားတော့ကျွန်တော်တို့ဒီလူပြန်ကြည့်ပုံမှန်မှားတွေပေါ့နော်။ကျွန်တော်တို့စူစီပေါမီလုတ်တယ်။ထွက်လို့သူကလည်းဒါသူပထမဆုံးရိုက်တဲ့ကားဒါရုတ်တင်ခွင့်ရဆိုသူလည်းဟိုဝမ်းတောင်ပါပေါ့နော်။ကျွန်တော်တို့အနေနဲ့ကလည်းဟိုပြည်တီဦးတို့ကျွန်တော်တို့မခိုင်လေးတို့တော့ဣထောဘိုတို့အခြားဇက်ဘုဇက်အနေဆိုရလဲကောင်းအောင်များစွာဆုံပြီးဟိုရိုက်နေကြလူပြန်ကြည့်ပုံမှန်မှားတွေဆိုတော့ဒါတော့ကားတိုင်းကားတိုင်းမှာမတရားဆိုရှိပါလေ။အင်းသာဆောက်စီကိုဝိုင်းတယ်မှာကိုဆောက်ကြပါ။ဘာကိစ္စကြုတ်ချန်တယ်မှာမအင်းသာဆောက်ချင်ရတာလေ။ပြောသားပါဦး။ရှင်ရဆရာကျမရောက်လာရင်ရှင်ကတပည့်ဖြစ်သွားပြီကျမပြောတော့လောက်ရမယ်ကျွန်တော်တို့ကတော့မှတ်တမ်းတစ်ခုအနေနဲ့ပဲသဘောထားပါတယ်ကျွန်တော်တို့ဝတ္ထုမှာအကောင်းဆုံးလှုပ်ထားပြီးလို့ယူဆရတယ်လေဝတ္ထုအပေါ်မှာတော့ကျွန်တော်တို့ကအားစိတ်တယ်ရုပ်ရှင်ကတော့အမြင်မတူတာတွေလည်းအများကြီးရှိပါတယ်သူတို့ဟိုလှုပ်လို့မရတဲ့ဟာတွေလည်းရှိမှာပါလေသူတို့လည်းကိုကျင်းတော့စားပါကျွန်တော်ထင်တာတော့ဖြစ်မယ်လို့ထင်ပါတယ်လူကြိုက်များမယ်လို့ထင်ပါတယ်ကျွန်တော်ဝတ္ထုတွေကိုကြိုက်ကြတဲ့ပရိသတ်တွေကတော့နှစ်သက်မယ်လို့ကျွန်တော်ထင်ပါတယ်မော်ဒီမင်းအာဒီအထာနဲ့တော့တို့ရွာလာသိမှန်ဘူးခရီးကြီးကတော့ဘောလုံးကြတာရုပ်ပါတော့ကွာဒီမှာပုဂမောင်ဆိုင်ကြီးစေးဆိုတာလေတောက်လိုက်လို့ယောဂါပြတ်သွားရှိတယ်လို့တောက်လိုက်တော့မှလည်းအသက်ပါပြတ်သွားတာရှိတယ်နော်ရှင်ပေးချင်းတော့ခါလိုက်ယူပြီးတောက်လိုက်ကဲဦးလေးရောဘာဖြစ်လာလဲပြောပါငါအခုအသက်ကြီးတော့ဆုံးလို့မကောင်းဘူးရုံတင်တော့မယ်ဆိုတော့ဝမ်းသာတာပေါ့နော်ဟိုလိုဟာတာကြီးမျိုးလည်းမဟုတ်ဘူးသူ့မှာဇလန်းဆက်ကွက်ကလေးတွေရှိတယ်ပြီးတော့မှအဲ့လိုပေးကျင်တဲ့ message တွေရှိတာပေါ့နော်ကိုဟိုပါပေါ့အရန်အထင်မကြီးဘူးပေါ့အရန်ထင်ကြီးလို့ရှိရင်တစ်ခါတရံမှာခံရတတ်တယ်ပေါ့ကယ်မီကတော့စကားတင်တယ်ပါလေထွက်သွားပြီလေဒါရည်ချင်းရှိတဲ့ကားရမယ်ရည်ချင်းမရှိတဲ့ကားမရဘူးပြတော့ပြောကျွန်တော်တို့ရိုက်တဲ့ကားတွေမှာတော့ဟာတာများတယ်ဒီ drama တော့နှစ်ကားသုံးကားလောက်တော့ပါတယ်ပါတဲ့တမတော့ခုနသုံးအောင်ချေလေးရောနဲ့စိတ်တိုင်းကြတာပေါ့ဒါပေမဲ့ဟိုအရင်ချင်းမပြည့်မီတော့မရွေးဘူးဆိုလည်းမတတ်နိုင်ဘူးပေါ့ဒီကားနဲ့ပတ်သက်လို့ပြင်ဆင်ခဲ့တာတော့ဥမာကျွန်တော်တို့ကအဝတ်စားပိုင်းပေါ့နော်ဒီကားထဲမှာဝတ်မဲ့ဟာလေးတွေရှိတာပေါ့နော်ရှိတဲ့အခါကျတော့အဲ့ဒါကိုဒရိုင်တာကိုပေါက်ကနေပြီးတော့သူကပဲအကုန်လုံးဝယ်ပေးတယ်ပစိုးတွေရောအင်းကြီးတွေရောအာသူကပဲဝယ်ပြီးတော့ဆင်တော့အာဒီဇိုင်နာပါကိုပေါက်ဖြစ်သွားတာပေါ့ဟိုကြည့်ရတဲ့ဟာကဟိုအရင်ကားတွေနဲ့မတူတဲ့ပုံစံမျိုးလေးရတာလေးတခုကိုရမှာပါကိုကြည်တော်ရဲ့ဝတ္ထုထဲမှာတော့
ဗီဒီယိုရဲ့မိမနေရာသေဥဆောင်နဲ့မကျင်ဘူးဆိုတာဇက်ကောင်ထဲမှာမပါပါဘူးဒါကျွန်တော်တို့ကကိုကြီးတော်ကိုလည်းခွင့်တောင်းပြီးတော့ဒီဇက်ကောင်ကိုကျွန်တော်ထပ်ထည့်ထားတာပေါ့ဒီဇက်မှာတော့ဟိုဒါအချို့တို့မင်းသားမင်းသမီးကရွယ်တည်တဲ့ဥဆောင်သွားတာမဟုတ်ဘူးဟိုတဇက်လုံးတရွာလုံးပေါ့နော်ပါဝင်တဲ့သူတွေအက်ဒရီအကုန်လုံးကသူ့အနေနဲ့သူအခန်းလေးလောက်ကကြေးရကြတယ်အားလုံးတောက်စီတယ်ပေါ့နော်အဲ့လိုပုံစံမျိုးပျော်ပွဲရပြိသက်တွေအရန်ချစ်ဖို့ကောင်းတယ်အရန်လဲဟိုအားပေးကြတယ်နုပညာသမားတွေလာတော့လေအရန်ချစ်ဖို့ကောင်းတယ်ပျော်လဲပျော်ရတယ်ဟုတ်ကျိုးတော့ပါဦးမယ်ပရိသတ်အကြိုက်နဲ့ကျွန်တော်တို့ဒီရိုက်နေတဲ့ကားနဲ့ကားဇာတာဖြစ်အောင်အများကြီးကြိုးစားပါမယ Thank you.